ချစ်တော်ညီကိုမောင်မတော်အားလုံးပဲခရစ်တော်၌မင်္ဂလာပါလို့နှုတ်ခွန်းဆက်သချင်ပါတယ်။တရားတော်နေ့လေးမှာယေရှုနာမအားဖြင့်အားလုံးကိုဖိတ်ခေါ်ပါတယ်။ကောင်းချီးပေးပါတယ်။အသက်ရှင်တဲ့နှုတ်ဘတော်ကိုကြားနာခံယူဖို့ရန်အတွက်စိတ်နှလုံးပြင်ဆင်ကြပါစို့။အအိုးဆုံးအရင်ဆုတောင်းရအောင်နော်။ကောင်းမြတ်ဆုံးလင်တော်မူ၏တားသမီးအားချစ်တော်မူသောအဖမြတ်စွာဘုရားကိုတော်ရဲ့ကြီးစွာသောကြီးမားလာပါတယ်။ခေရင်ဆိုးရတဲ့ကာလမှာလေယနေ့တိုင်အောင်အသက်ရှင်ခွင့်ပေးထားသည်တောင်မှကအသက်ရှင်တဲ့နှုတ်ဘတော်ကိုအမြဲတမ်းအခမဲ့ကြားနာခွင့်ရသေးတဲ့အတွက်ကျေးဇူးတော်ကြီးလာပါတယ်ဟာလေလုယာဒီချိန်ဒီနာယီကိုတော်လက်တော်ထဲမှာအနံပါတယ်တာသမီတဆုဟာကိုတော်မျက်မှောက်တော်ကိုရောက်ရှိလာပြီးမှကိုတော်ရဲ့စကားတော်နှုတ်ဘတော်ကိုခံယူကြမှာဖြစ်တဲ့အတွက်တန်ရှင်တော်ဝိညာဉ်တော်ဒီဟောကြားတဲ့သူရောကြားနာတဲ့သူရောကျွန်တော်ကျမတို့အသက်တာကိုနှုတ်ဘတော်အဖြစ်တန့်စင်စေပြီးနားလေသဘောပေါက်စီပြီးထိမိ၍တီဆောက်စရာနှုတ်ဘတော်တရားဖြစ်စေပါမိအကြောင်းအချိန်နာယီကိုတော်လက်တော်ထဲအနံတဲ့ခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအဖြစ်ဆုတောင်းဆက်ကပ်အနံကြပါသည်အဖဖရာသခင်အာမင်ကျေးဇူးတော်ချီးမွမ်းပါれချစ်တော်ညီကိုမောင်မတို့ဒီကနေ့ဆရာယင်းမင်းကနေအားလုံးကိုဝင်ငါဆင်းတဲ့ခေါင်းစဉ်လေးကစစ်မှန်တဲ့ယုံကြည်သူရဲ့တက်သေးဆိုတဲ့ခေါင်းစဉ်လေးနဲ့ဝင်ငါချင်ပါれယုံကြည်သူစစ်ချင်းတက်သေးအပိုင်းလေးဖြစ်ပါတယ်ကျွန်တော်ရှိမှအပိုင်း1နှစ်3ဝင်ငါသွားပြီနော်အပိုင်းတစ်ပိုင်းတိုင်းမှာကျွန်တော်စကားတခွန်းကိုပဲဝင်ငါသွားတယ်ဘာကြောင့်လဲဆိုတော့ရှင်းရှင်းလင်းလင်းပြက်ပြက်သားသားနားလေသဘောပေါက်အောင်ကျွန်တော်တို့အပိုင်းတစ်တခုမှာအပိုင်းတစ်ခုတစ်ခုမှာတစ်ချက်တစ်ချက်ပဲဝင်ငါတာဖြစ်ပါတယ်။ဒါကြောင့်နားလေလိမ့်မယ်သဘောပေါက်လိမ့်မယ်လို့မျှော်လင့်ပါတယ်။တန်ရှင်တော်ဝိညာဉ်တော်တင့်ကိုအလင်းပေးပါစေကျွန်တော်ကိုအလင်းပေးပါစေ။အာမင်။အဲ့တော့ဒီကနေ့မှာလေယုံကြည်သူစစ်ချင်းတက်တဲ့အပိုင်းလေးကိုဝင်ငါခြင်း ਨੇ ဒီအပိုင်းလေးမှာလေစကားတခွန်းနဲ့ပဲအလင်းပေးခြင်းပါတယ်။အဲ့ဒါဘာလဲဆိုတော့စစ်မှန်တဲ့ယုံကြည်သူဆိုတာကိုချစ်တဲ့သူတိုင်းကိုကိုလိုမျိုးကေတင်ချင်းရစေချင်တဲ့သူဖြစ်တယ်ဆိုတဲ့စကားပဲဖြစ်ပါတယ်မိမိကိုကိုတိတက်လုတ်တက်ကောင်းတက်တာထက်သူတပားကိုလည်းတိစေတက်စေကောင်းစေချင်တဲ့သူဖြစ်ပါတယ်တနည်းအားဖြင့်အေးဝင်ကလေးဝင်ငါတက်တဲ့သူဖြစ်တယ်စစ်မှန်တဲ့ခရိယံဆိုတာโอเคထပ်ပြောမယ်နော်ကိုကကေတင်ချင်းရပြီငါကေတင်ချင်းရရင်ငါကောင်းကင်တက်သွားရင်ရပြီဆိုပြီးမှဘဲတူတေတေငတေမိုင်းပြီးရောဆိုတဲ့အသွေးအခေါ်မျိုးရှိတဲ့သူဟာစစ်မှန်တဲ့ယုံကြည်သူမဖြစ်နိုင်သေးပါဘူးစစ်မှန်တဲ့ယုံကြည်သူဆိုတာကိုကေတင်ချင်းရပြီးသွားလို့ရှိရင်ကိုလိုမျိုးသူတပားကိုလည်းကောင်းကင်ရောက်စေခြင်းနဲ့ထော်ရတက်ရစေခြင်းနဲ့ကိုကောင်းတယ်လို့သူများကိုလည်းကောင်းစေခြင်းနဲ့စိတ်ထားရှိတဲ့သူဖြစ်ပါတယ်။ဒါကြောင့်စစ်မှန်တဲ့ယုံကြည်သူတယောက်ဟာဆိုလို့ရှိရင်သူ့အသက်တာထဲမှာအေးဝင်ကလေးအမှုတော်မြတ်မှာသူတက်နိုင်တဲ့ကဏ္ဍကနေအခန်းကဏ္ဍကနေပါကိုပါဝင်နေမယ်။တက်နိုင်တဲ့အခန်းကဏ္ဍကနေပါကိုပါဝင်နေတဲ့သူတယောက်ဖြစ်ပါတယ်။ဒါမှသာလေစစ်မှန်တဲ့ယုံကြည်သူဖြစ်ပါတယ်။ဆိုစစ်မှန်တဲ့ယုံကြည်သူဟာအေးဥင္ကလီခေါ်တဲ့သူဖြစ်တယ်စစ်မှန်တဲ့ယုံကြည်သူဟာအေးဥင္ကလီအမှုတော်မြတ်မှာပါဝင်တဲ့သူဖြစ်တယ်အဲ့လိုပြောလိုက်လို့တချို့လူတွေမေးကောင်းမိမယ်ဆရာကြီးဒါမျိုးဆိုလို့ရှိရင်ကျွန်တော်တို့အေးဥင္ကလီတခါမှမခေါ်ဘူးဘူးဒါဆိုရင်ကျွန်တော်တို့ကစစ်မှန်တဲ့ခရိယံမဟုတ်တော့ဘူးလားကျွန်တော်ပြောမယ်အေးဥင္ကလီပါဇက်နဲ့ခေါ်မှပဲအေးဥင္ကလီခေါ်တယ်လို့မပြောပါဘူးနော်ရှိမှဆရာအများကြီးခေါ်ပြီးပြီအေးဥင္ကလီလုံနီး12မျိုး13မျိုးလောက်ရှိတယ်ဟုတ်တယ်မလားအဲ့ဒီအေးဥင္ကလီလုံနီးက12မျိုး13မျိုးထဲမှာဗဇက်နဲ့ခေါ်တာက1မျိုးပဲเนาะကျန်တဲ့ဟာအများကြီးလုံလို့ရသေးတယ်ဒီနေရာမှာမမိတလို့ဟိုပါလေလွယ်ကူအလွယ်ကူဆုံး3မျိုးကိုတင်ပြပါဆိုရင်နံပါတ်1ဝေစာဝေငါလို့ရတယ်ဝေစာဆိုတာအေးဥင္ကလီဝေစာကိုပြောတာသူများရေးထားတဲ့အေးဥင္ကလီဝေစာကိုကျွန်တော်တို့မယုံကြည်သေးတဲ့သူလက်ခံပေးတာအဲ့ဒါလဲတင်ဟာအေးဥင္ကလီဝေငါခြင်းပဲမဟုတ်ဘူးလားဟုတ်ပါတယ်ဒါအလွယ်ဆုံးပဲเนาะအလွယ်ဆုံးဝေစာယူလို့မှအချိန်လည်းမလိုဘူးကိုလည်းပြောတတ်ဆရာကိုလည်းအဲ့လောက်ပြောတတ်ဆရာမလိုဝေသူများရေးထားတဲ့ဝေစာကိုလိုက်ဝေရုံပဲအဲ့လောက်ပဲအဲ့လောက်ပဲအဲ့ဒါကအေးဥင္ကလီလှုပ်ခြင်းတစ်မျိုးပါပဲတင်ဝေလိုက်တဲ့အေးဥင္ကလီဝေစာအားဖြင့်သူများယုံကြည်သူဖြစ်သွားရင်တင်ရဲ့အကျိုးပါသွားပြီမဟုတ်ဘူးလားနောက်တစ်ခုကကြတော့တချို့ကပြောမယ်အေးဥင္ကလီဝေစာမဝေငါရေးဖို့ဆိုရင်တင်ကငါဘလို့နဲ့ယုံကြည်သူဖြစ်လာတယ်ဆိုတဲ့တတ်တည်ကိုသူများကိုပြောပြရုံပဲဒါကအင်မတန်ရိုးရှင်းတယ်လေငါဘလို့လို့ခရိယန်တယောက်ဖြစ်လာတယ်ငါဘလို့ပြောင်းလဲလာတယ်ဆိုတာသူများကိုပြောပြရမယ်ဒါပေမဲ့တေချာတာကတော့တင်တကယ်အရင်တော့ကနဲ့အခုပြောင်းလဲနေရတဲ့အသက်တာရှိကိုရှိမှတင်အဲ့ဒီတတ်တေခံကိုပြောလို့ရတယ်ဟုတ်တယ်နော်မြောက်များဆိုတော့ယုံကြည်သူတွေကမယုံကြည်ခင်မှာလည်းအဲ့ဒီတိုင်းပဲယုံကြည်ပြီးလည်းအဲ့ဒီတိုင်းပဲကျွန်တော်ပြောမယ်အဲ့လိုမျိုးလူကစစ်မှန်တဲ့ခရိယန်မဖြစ်နိုင်ဘူးဘာကြောင့်လဲဆိုတော့စစ်မှန်တဲ့ခရိယန်ဟာခရစ်တော်၌အသက်ပြုတ်ပြင်တော်သူဖြစ်တယ်ဟာလေလုယာလူမီဒီကခရစ်တော်၌ရှိရင်အသက်ပြုတ်ပြင်တော်တတ္တဝါဖြစ်တယ်လို့ပြောတယ်လေဒါကြောင့်ယေရှုခရစ်တော်ကိုယုံကြည်တဲ့သူတိုင်းဟာအသက်တာပြောင်းကိုပြောင်းလဲတယ်မပြောင်းလဲတာမရှိဘူးเนาะမပြောင်းလဲဘူးဆိုရင်ဘုရားသခင်ရဲ့တကူသူစီမှာ
都得给他看一些多个没用路都没表来多了。大家喊上岗的客人的，什么的客人没好不路表路下面呢？大家什么的客人哈，一问个里个八个八个内的，不是讲你没好不顺道嘛？喏，得得看清为啥为钱，哎，路没有路内的，哎，你那苦没路内不顺道嘛？就那苦表面的苦了，路来路内的，过得内的。看那个你我也接阿片到套班里的 OK 我也接你套班里的路标来的看嘛我把你等一下去套班来嘛为英文给你漏的路没标吧我没标吧我当然的问问题啊你英文给你阿摩罗咩嘛英文给你漏你的事业的我背路的套班里等你阿片拿来写呀把问他的书的都不拿来拿不定了哎呀我的路在漏来的路就能听的阿哭拿到你的肚里就能标标没电路阿达打开嘛哩，哎路一问格里个八万的干呐，八万那边拉出来，个个三十样，都咩我们没呢喏，都咩我们进呢，个个进喏，个个没样，个银包个皮嘛没吧，我客人都要撇拉的，这个你带哦，一问格里嘛，我不老八万开回来，一问格里出来，特别我问阿青我表达，特别也许个到我用钱给点钱阿妹出来，叫我问阿青我表达喏。给定钱的定钢表了，英文给你说了。给定钱的定钢，我不老八万那边嘞，各个个没几吧，都没我们没呢。过一银包我过皮嘛，苦钱嘛是啊，人民得压力的拿我得拿汤里来，所以定银包我定皮嘛没几。我英文给你的定钢为我钱，给定钱的定钢为我钱，阿木罗面嘛，我不老八万楼下那边嘞。古人哦，为阿不啦？古人为阿不对，无所路线。为啥哟？为阿不啦？为啥没为阿不顺？得对哟，看开不啦？得对嘞，得看不看不顺，就那闹松的股票没？为几呢？我一问个你阿木罗面嘛，套半不罢的啦。阿奶奶阿娘没收入喏。得出啊，奶奶来说嘛，套半业务，就那表没？奶的皮皮，娘的皮皮，培养的看阿嘞，阿奶娘我们就培养的看白马为鸡嘞，所以点对点不老钱开嘞，阿马为鸡了。把这样来说，他提到的要个，第一个，第一个等起问的，他提到的要个，我阿厂为老兵路线得到奶奶把来后，套班部为表扬嘛不呢？对吧？啊，我英国里面八万钱呢，但买第一个等三起问呢，都八万呢，套班呢，我要阿厂为说，得到你奶奶下路偏了，一路面嘛呗，偏的看一路面了。把这样来，都钱开了，都面钱开了。但买三个的要个，第一个嘛，他倒买问的第二个，阿厂拉套班的说，都得我八万那边没有了。大家啊，奶奶啊，娘个，别人看我们几乎都下个表了不？下什么？别人都出了表了，下因为这些奶奶们买了套板钱呢，下大表了，大表了，都出说叫那面也加老的替我表了吧？这样嘞，都出新也被买了，哎呀，没了面个八万钱的生意的，一万个里的天高为阿的娘嘛，套板里的都是的，哎，路新也被买，新也被买，哎，路套板的都是。收入钱那个，他提大呢，新也大个，别人都看啊，娘的奶的，我别人记来着。都落对，都落不老钱开来说，哎嘛，我记得 ，OK， 哪来的呢？哪来把子？说落去哪个？恁老奶奶也得哭啊！阿来古中咯，英文格里嘛，八万路亚的得哭啊！恁阿亲来公司也没落户，不是来到表姐也没落户，恁过来来到老家也没落户，我一见那套板路亚的阿木罗，英文格里阿木罗面嘛，就那面人表的哩，就那路英文格里老奶奶我没落啦，落啦不？阿路表来有些也没有阿路了，套板吧，白路吧路，没收入吧，那没收入吧。培养的肯定我年培养培养的，培养的肯培的年培养的半些吧。别些啊些嘛的个，一问个立马来来来来的路，得啥西西路你来嘞？哎的你要嘛八万吧，哎的你要嘛八万来钱的，都一问个立路嘛，用几多的撇西拉的算。哎的阿舅啊，都别么话，等来阿舅谢呀，八万他来对等来摆。哈利路亚，哪里把戏喏？哪里把戏？大家进入八万亚美，进入也大王片的，把路进入大王表来的啦。像亚美团王表啦，目前七八遍。什么在客人看见那些些个十股那些，他表白呢？什么在客人看见那些些个十股那些，进入八遍没？等到多月，路苗的高度，我特别批示了，可米罗大罗，但是呢，我们老伊南蛮呢，不理想过比较咯。我的等到阿比的米罗，比你多罗过上小时前啊，数码偶尔的比较咯。我的嘞，各个把工地带上，等到呢，都什么别细的物，比罗罗啊，蛮多木易。直到你个妈妈罗，什么在口外，爷的阿叔阿叔阿叔嘛，不罗表开来说，耶稣啊，都比罗的个。一问个你好不？喏，给点钱得得点搞好不？大王陪你了，得出啊没搞没没。下一的坚持个，我他妈罗里外表来是干么好不啦？他看耶稣基督多干的他妈罗里外表来是干么好啦？就那罗表你罗啦，就那表没对差，检查我拍。
မှန်ပါတယ်တင်တို့သွားရေးဆိုတာတင်တို့ဆိုတာတမန်တော်ကြီးကိုယေရှုကပြောနေတာမှန်တယ်နော်ဒါပေမဲ့အနောက်မှာမမေ့ပါနဲ့အနောက်မှာယေရှုကဘလို့ပြန်တမန်တော်ကြီးကိုဘလို့တွန်တင်ထားလဲဆိုငါသည်တင်တို့အားပေးသည်မြတ်သောပညတ်တော်တို့ကိုစောင့်ရှောက်စီခြင်းကယုံကြည်လာတဲ့သူကိုဖြစ်လေဆုံးမဩဝါဒဆက်ပေးပါတဲ့ဆိုလိုချင်တာကတခိယေရှုတွန်တင်ထားတဲ့ပညတ်တွေအားလုံးကိုဖြစ်လေယုံကြည်လာတဲ့အဲ့ဒီယုံကြည်သူတွေကိုလည်းအဲ့ဒီလိုအတိုင်းတွန်တင်ဆုံးမပါတဲ့ဆိုလိုချင်တာကတခိယေရှုတွန်တင်ထားတဲ့အများကြီးထဲမှာဒီတစ်ခုမပါဘူးလားလူမျိုးတကာကိုတွားရင်ငါတပည့်ဖြစ်စီလေဆိုတဲ့မဟာစီစားချက်ဧဝံဂလိတရားဟောဖို့ရန်အတွက်တာဝန်ပေးလိုက်တဲ့တွန်တင်ချက်တစ်ခုကလည်းယေရှုကနေတမန်တော်တွေကိုပေးတဲ့ပညတ်တော်ပဲမဟုတ်ဘူးလားဒါကြောင့်အဲ့ဒီပညတ်တော်တွေကိုတမန်တော်တွေကနေတစ်ဆင့်ကျွန်တော်တို့ကိုတွန်တင်နေတာဒီကနေ့တိုင်အောင်ကျွန်တော်တို့လည်းအဲ့ဒီတာဝန်အပြည့်အဝရှိတယ်ဆိုတာနားလည်ပါစေဒါကြောင့်ကျွန်တော်တို့ဘယ်ကနေယေရှုအကြောင်းတည်မှယုံကြည်လာတဲ့သူဖြစ်လဲဒီကနေ့ကျွန်တော်တို့ကတခေလက်ဆင့်ကန်ခဲ့တဲ့ဟာကိုတေချာလိလာမယ်ဆိုရင်ကနအိုးတမန်တော်တွေကနေလာတာမဟုတ်ဘူးလားမှန်ပါတယ်ဒီကနေ့ကျွန်တော်တို့ယုံကြည်နေတဲ့ယေရှုခရစ်တော်ကိုယုံကြည်မှုကယ်တင်ခြင်းရခြင်းဆိုတဲ့ဒီဧဝံဂေလိတရားဟာဘယ်ကနေလာလဲဆိုတော့ဂျေရုဆလင်ဆိုတဲ့အဲ့ဒီဣသရေလမြို့ကဂျေရုဆလင်ကနေတမန်တော်တွေရဲ့ဟောပြောမှုကနေတဆင့်ပြီးတဆင့်ဒီကနေ့ကျွန်တော်တို့စီကိုရောက်ပြီးကျွန်တော်တို့ယုံကြည်ခဲ့တာမဟုတ်ဘူးလားဟုတ်ပါတယ်ဒါဆိုရင်တခင်ယေရှုခရစ်တော်တို့ပေးခဲ့တဲ့ပညတ်တော်ဆိုတဲ့ဒီလူမျိုးတကာကိုငါတပည့်ဖြစ်စီလေဆိုတဲ့အင်းဝင်ကလေးဟောရမယ်ဆိုတဲ့တာဝန်ဒီကနေ့ကျွန်တော်တို့တာဝန်ရှိတာမဟုတ်ဘူးလားနားလေပြီလားမသိနော်တန်ရှင်တော်ဝိညာဉ်တော်နားလေခွင့်ပေးပါစေဟာလေလုယာဒီကျမ်းစာကကျွန်တော်တို့ပြောနေတာချက်တော်ညီကိုမောင်မတော်လူမျိုးတကာကိုဘာဖြစ်လဲငါတပည့်ဖြစ်စီပါတဲ့ဘယ်သူတပည့်လဲတခင်ယေရှုခရစ်တော်ရဲ့တပည့်ဖြစ်စီပါဆိုလိုချင်တာကလိုရင်းတူရှင်းနားလေလွယ်အောင်ပြောရမယ်ဆိုရင်အေးဝင်ကလေးတည်ငောင်းကိုခေါ်ပြောပါတဲ့ကိုတယောက်ပဲကောင်းတာထဲပါဖြစ်လေသူများကိုလည်းကောင်းစီပါကိုတယောက်ထဲကောင်းကင်တက်တာထဲသူများကိုလည်းကောင်းကင်တက်စီပါတဲ့အဲ့လိုပြောတဲ့အခါမှာတချို့တွေကတော့ပြောတယ်ဆရာကြီးရှက်တယ်အေးဝင်ကလေးပြောရတာရှက်တယ်ကျွန်တော်ပြောမယ်အေးဝင်ကလေးပြောရမှာရှက်နေတဲ့သူကိုကျွန်တော်ကြမ်းချက်တစ်ချက်အလွတ်ကျက်ထားကိုင်းစီခြင်းတယ်အဲ့ဒီကြမ်းချက်ကပါလဲဆိုတော့ယောမဩရာစာခန်းကြီးတစ်အငယ်16နော်အလွတ်ကျက်တာအေးဝံကလေးပါဝင်တိုင်းမှာရှက်နေတယ်ဆိုရင်ဒီကျမ်းချက်ကိုအသေးတာကြက်ထားလိုက်တော့ယောမဩရာစာခန်းကြီးတင့်ငယ်16ကျွန်တော်ဖတ်ပြမယ်နော်ယောမဩရာစာခန်းကြီးတင့်ငယ်16ငါသည်ခရစ်တော်၏အေးဝံကလေးတရားကြောင့်ရှက်ကြောက်ခြင်းမရှိအကြောင်းမူကားထိုတရားသည်ရှေးဦးစွာ၌ယူဒလူနောက်၌ဟေလပလူယုံကြည်သမျှတို့သူအပေါင်းတို့ကိုကယ်တင်စေတော့ဖယားသခင်၏တကူတော်ဖြစ်၏ဟာလေလုယာအေးဝံကလေးဆိုတာဖယားတကူဖြစ်တယ်အာမင်ဒါကြောင့်ဖယားတကူကိုတင်ကရှက်စရာလို့ထင်နေသေးသလားဒီကနေ့ဖပြောမယ်နော်ဖယားသခင်ရဲ့တကူဟာတင်အနေနဲ့ရှက်စရာလို့ခံယူတာလားမားမယ်နော်တင်အနေနဲ့ရှက်စရာလို့ခံယူနေတင်စစ်မှန်တဲ့ခရိယန်တော့မဖြစ်နိုင်ဘူးအဲ့လိုပြောလိုက်လို့ဟိုအေးဝံဂေလိဟောမှပဲကယ်တင်ရှင်ရမယ်လို့မဆိုလိုပါဘူးထပ်ပြောမယ်နော်အေးဝံဂေလိဟောမှပဲကယ်တင်ရှင်ရတာမဟုတ်ပါဘူးကယ်တင်ရှင်ကတော့တင်ယုံကြည်လို့ဂျေဇုတော်ကြောင့်သခင်ယေရှုခရစ်တော်ရဲ့ပေးဆက်မှုကြောင့်တင်ရတာလေဟုတ်တယ်နော်ဒါပေမဲ့စစ်မှန်တဲ့ယုံကြည်သူတယောက်ကေတင်ချင်းရပြီးတဲ့ယုံကြည်သူတယောက်ဟာအေးဝံဂေလိတည်ငောင်းဟောမှာပါကိုပါဝင်မယ်အခုနပြောသလိုကိုယ်တိုင်မဟောနိုင်တော့မှကိုယ်တိုင်ပါဖြစ်လေတတ်တဲ့နေရာကနေတတ်တဲ့တောက်တဲ့နေရာကနေသူပါကိုပါဝင်နေတယ်နော်အေးဝံဂေလိဝေစာဝေမယ်မဟုတ်ရင်တတ်တဲ့ခံမယ်မဟုတ်ရင်နောက်ဆုံးကုန်ပြောမယ်ကိုဟိုပါလေအလုတ်လုံနေတယ်ဆိုရင်အလုတ်ကနေရလာတဲ့ငွေအားဖြစ်ပါဖြစ်လေတောက်တဲ့နေရာမှာကိုတတ်နိုင်တဲ့အတိုင်းအပါကနေပါကိုပါဝင်မှာပါကိုပါပေးလူနေမှာအဲ့ဒါစစ်မှန်တဲ့ခရိယန်တယောက်ရဲ့အသက်ရှင်ပုံပဲနားလည်လားမသိနော်နားလည်ပါစေဒါကြောင့်ကျွန်တော်ပြောမယ်ခရစ်တော်အေးဝင်ကလေးတရားကြောင့်ရှက်ကြောက်ခြင်းတင်ရှိတယ်ဆိုရင်တင်နောင်သားရတဲ့နည်းကျွန်တော်ဒီမှာပါရကလေးတခုပြောပြမယ်နော်ကျွန်တော်တို့တမီးကြီးစားဆိုရင်တယောက်ကိုတယောက်တအားချစ်တယ်မလားဥပမာဆရာရဲမင်းဆိုဆရာဇနီးကိုတအားချစ်တယ်ဟုတ်တယ်နော်ဆရာဇနီးလည်းဆရာကိုတအားချစ်တယ်ဟုတ်တယ်နော်ဟုတ်ပြီနော်ဆရာဇနီးကိုဆရာတအားချစ်တဲ့အတွက်ကြောင့်အပြင်မှာသူများတွေကဆရာဇနီးအကြောင်းမေးလိုက်ရင်ဆရာပြုံးပြီးတော့မှပြောပြတယ်ကျွန်တော်ဇနီးကဒီလိုဖြစ်တယ်ဟိုလိုဖြစ်တယ်ဆိုမှသူ့အမွန်းတင်မှပြောကိုပြောမှာပဲတိလားဘာကြောင့်လဲတိလားဆရာသူ့ကိုချစ်တာလေပြီးရင်သူများကအဲ့ဒီအကြောင်းကိုပြောမယ်ဆိုရင်လည်းဆရာအားရပါးရနားထောင်ပေးတယ်ကောင်းတဲ့ဟာတွေဆိုရင်ဆိုလိုချင်တာကဆရာသူ့ကိုချစ်တယ်သူ့အကြောင်းကိုပြောရမှတအားနစ်တတ်တယ်ချစ်လို့လေချစ်လို့ဒါဆိုရင်ကျွန်တော်တို့ဘောင်းပြန်ဟိုကျွန်တော်တို့ဒီနေရာမှာအသုံးပြုကြအောင် application ကျွန်တော်တို့ဒီဖျားတရားမှာအသုံးပြုအောင်တင်ဖျားကိုချစ်တလားချစ်တလားချစ်တလားတင်ဖျားကိုချစ်တယ်လို့ပြောတယ်ဗဇက်ကနေအေးဝင်ကလေးတရားကိုတင်ဖျားအကြောင်းဆိုရဲအဲ့ဒီအေးဝင်ကလေးတရားကိုအပြင်မှာပြောတဲ့အခါမှာတင်ရှက်တယ်ဆိုရင်တ
တင်ဖျားကိုတကယ်ရောချစ်လို့လားကျွန်တော်ပြောမယ်နော်အပြင်မှာဖျားကိုတော့မဝန်ခံရဲဘူးဖျားအကြောင်းပြောရင်ရှက်တယ်ဆိုတော့တင်ကဘာကြီးတော့ကျွန်တော်ပြောမယ်နော်ဧဝံဂေလိဧဝံဂေလိတရားကြောင့်ရှက်ကြောက်နေတယ်ဆိုရင်တေးချတယ်တင်ဖျားကိုချစ်တဲ့သူမဟုတ်ဘူးနော်စစ်မှန်တဲ့ခရိယံတော့မဟုတ်တော့ဘူးเนาะတတိထာနောတတိထာနောအေဝံဂေလိတရားကြောင့်မဆက်ကြောက်ပါနဲ့ဒါဖယားတကိုးဖြစ်တယ်ဟာလေလုယာဖယားသခင်ရဲ့တကိုးတော်ဖြစ်တယ်ဆိုတာနားလည်စေပါဖယားသခင်တင့်ကိုအလင်းပေးပါစီဒီတရားဒေသနာအားဖြင့်เนาะဒါမှဒါလေးကျွန်တော်တို့အေဝံဂေလိမှာပါဝင်တက်မယ်เนาะတစ်ကောခန်းကြီးကိုငွေ16ကိုလည်းဖတ်ချင်သေးတယ်တစ်ကောခန်းကြီးကိုငွေ16မှာဘယ်လိုရေးထားလဲဆိုတော့ငါဒီဧဝံဂေလိတရားကိုဟောယုံမှပြုလင်ဝါကြွားခြင်းအကြောင်းမရှိသေးအဘဲကြောင့်နေခုမူကမဟောပဲမနေနိုင်မဟောပဲနေလင်အမင်္ဂလာရှိဒီနေရာမှာတတိထားရမယ်နော်ဧဝံဂေလိကိုမဟောပဲနေတဲ့ခရိယန်တွေကအမင်္ဂလာရှိတယ်တဲ့တနည်းအားဖြင့်ခရိယန်တော့မဟုတ်ဘူးလို့ပြောလို့ရမယ်နော်ဟုတ်ပြီနော်နားလေသဘောပေါက်ပါစေအဲ့လိုပြောလိုက်လို့ကျွန်တော်တို့ဒီကနေ့ခရိယန်လောကကိုကြည့်မယ်ဆိုရင်ခရိယန်တိုင်းကတော့ထွက်လာမှတရားဟောစရာတွေလိုမျိုးတရားဟောနေတာတော့မရှိပါဘူးဒါပေမဲ့ကျွန်တော်ယုံကြည်တယ်ခရိယန်တိုင်းကတော့တတော်တနေရာကနေသူတို့ဧဝံဂေလိတရားကိုထောက်ကိုထောက်ပံ့နေမှာဒါခရိယန်တိုင်းလောက်ရမယ့်အရာလေးဟုတ်တယ်နော်နားလေပါစေနားလေပါစေကျွန်တော်တို့ဒီပါလေစေဖို့တပူနဲ့ပတ်သက်တဲ့အရာကိုလည်းဒီနေရာမှာပတ်သက်နေတယ်လို့ကျွန်တော်မြင်တယ်ဘာကြောင့်လဲစေဖို့တပူဆိုတာကျွန်တော်တို့အမှုတော်ဆောင်တွေကိုထောက်ပံ့တဲ့ငွေလေဒါကြောင့်စေဖို့တပူကိုပုံမှန်လုပ်နေတဲ့သူကဧဝံဂေလိကိုပါဝင်နေတဲ့သူလို့ပြောလို့ရတယ်အဲ့လိုတော့ပြောလို့ရတယ်ထပ်ခါပြောမယ်နော်ထပ်ခါပြောမယ်စေဖို့တပုတ်ကိုတစ္ဆာရှိရှိပါဝင်နေတဲ့သူတိုင်းဒီဧဝံဂေလိမှာပါဝင်နေတယ်လို့တော့ပြောလို့ရတယ်။ဘာကြောင့်လဲဆိုအဲ့ဒီစေဖို့တပုတ်ကကျွန်တော်တို့ဝိညာဉ်အစာကိုကျွေးနေတဲ့ကျွန်တော်တို့အမှုတော်ဆောင်ကိုထောက်ပံ့တာလေ။ဆိုတော့ကျွန်တော်တို့ရဲ့ထောက်ပံ့ခြင်းအဖြစ်သူတို့ဒီအမှုတော်ကိုကောင်းကောင်းဆောင်နိုင်တယ်။သူတို့တရားဟောပြီးတော့မှယုံကြည်သူတွေရှိလာတဲ့ခါမှာအဲ့ဒီအကျိုးကအမှုတော်ဆောင်ပဲတက်ရောက်တာမဟုတ်ဘူး။ထောက်ပံ့နေတဲ့ကျွန်တော်တို့ جماعه တို့ယုံကြည်သူတွေစီမှာလည်းတက်ရောက်တယ်မဟုတ်ဘူးလား။ဟုတ်ပါတယ်။ဒါကြောင့်ဆရာအမြဲခွန်အားပေးတယ်စေဘုတ်ဘုတ်ကိုတစ္ဆာရှိရှိထဲပါတစ္ဆာရှိရှိထဲပါဟုတ်ပြီနော်အဲ့ဒီစေဘုတ်ဘုတ်ကတခြားနေရာမှာတုံးဖို့မဟုတ်ပါဘူးတင်းရဲ့ဝိညာဉ်ကြီးရာကိုပြုစုပြိုးထောင်နေတဲ့သူတွေစီမှာတာဝန်ရှိရှိထဲပါတာဝန်ရှိရှိထဲပါဒါဒီလိုဆိုရင်တင်းဒီအင်္ဂလိကိုတစ်ဖက်တစ်လမ်းကနေထောက်ပံ့နေတယ်လို့ပြောလို့ရပါတယ်နော်ပြောလို့ရတယ်အဲ့လိုပြောလို့အဲ့လိုခံယူလို့ရတယ်ဟုတ်ပြီနောက်ဆုံးမိကုန်းတစ်ခုမေးမယ်အားလုံးကိုနော်ဒီကနေ့ကျွန်တော်တို့မိသားစုထဲမှာမယုံကြည်တဲ့သူရှိပါသေးသလားတပြောမယ်နော်သူများအောင်မင်းနဲ့ကိုကိုကိုမင်းပါကိုကိုကိုဒီကနေ့တင့်မိသားစုထဲမှာကျွန်တော်တို့မိသားစုထဲမှာကေတင်ချင်းမရသေးတဲ့ယုံမယုံကြည်သူရှိပါသေးသလားစဉ်းစားနော်စဉ်းစားနော်တင်စဉ်းစားလိုက်တာနဲ့စဉ်းစားထွက်လာလိမ့်မယ်တင့်အနည်းဆုံးကတငယ်ချင်းတင့်အချစ်ရဆုံးတော့တငယ်ချင်းတွေမယုံကြည်တဲ့သူရှိသေးပါသလားကေတင်ချင်းမရသေးတဲ့သူရှိပါသေးသလားရှိတယ်ဆိုလို့ရှိရင်တင်စဉ်းစားပါတင်သူတို့ကိုနော်ကိုမိသားစုတွေကမယုံကြည်တဲ့သူတို့မို့ကိုတငယ်ချင်းတွေကမယုံကြည်တဲ့သူကိုနဲ့အရင်နီးဆုံးတော့မယုံကြည်တဲ့သူတွေကိုကိုကယ်တင်ခြင်းအကြောင်းဘယ်နှကြိမ်ပြောပြီးပြီလဲ။ Okay နော်ဒါကိုကိုကိုမေးခိုင်းတာနော်ကိုကိုမေးခိုင်းတာဖယားသခင်ကတင့်ကိုမေးခိုင်းတာလည်းဖြစ်နိုင်တယ်။တင်အဲ့ဒီလူတွေကိုအေးဝင်ကလေးတည်င်းကောင်းဘယ်နှကြိမ်ဟောပြီးပြီလဲ။တကြိမ်မှမဟောသေးဘူးဆိုရင်တင့်ကိုတင်တတိယတင်နဲ့တင့်ကိုတင်ပါဖြစ်လေတာဝန်အဲ့ဒီစိတ်တိတင်နဲ့တိတင်နဲ့တိတင်နဲ့ဘာကြောင့်တင်ကမပြောပြတာလဲတင်တို့ကိုမချစ်ဘူးလားတင်မိသားစုကိုတင်မချစ်ဘူးလားတင်တငယ်ချင်းအချစ်ဆုံးလေးကိုတင်မချစ်ဘူးလားတင်ကဗဇက်ကပြောတယ်ငါမိသားစုငါချစ်တာပေါ့ဆရာရေငါတငယ်ချင်းငါချစ်တာပေါ့ဆရာရေတို့ကငါအနီးဆုံးလူလေးငါအချစ်ဆုံးပေါ့ဒါပေမဲ့တင်အေးဝကလေးမပြောပြဘူးဆိုရင်ကျွန်တော်ပြောမယ်တင်ဒီလူလိန်လူညာဖြစ်တယ်တို့ကိုဗဇက်ကနေချစ်တယ်ချစ်တယ်ပြောမှာတို့ငရေရောက်မှာတင်တီးရဲ့သားနဲ့ဘာလို့အေးဝင်ကလေးတင်ကောင်းမပြောပြတာလဲနှလုံးသားထဲမှာတဲ့တဲ့တင့်ကိုထိပါစီတတိပေးမိပါစီတတ်ရှင်တော်ဝိညာဉ်တော်တင့်ကိုဖော်ပြပါစီကျွန်တော်ထပ်ခါပြောမယ်တင့်အနည်းဆုံးလူတင့်ချစ်တဲ့သူတွေကေတင်ချင်းမရသေးတခါမှတင့်အင်္ဂလိပ်မပြောပြဘူးဆိုရင်တင်ဟာပါဖြစ်လေလူရုပ်မှာဖြစ်တယ်ဗဇက်ကနေတာသူတို့ကိုချစ်တယ်ချစ်တယ်ပြောနေတာတင်သူတို့ကိုအင်္ဂလိပ်တည်ငောင်းမဝေငှားတဲ့အတွက်သူတို့ဒီငရဲကိုတွားနေတာတင်တိရဲ့သားနဲ့တင်မသားဘူးတတိမပေးဘူးတင်ဒီလူလိန်လူရုပ်မှာဖြစ်တယ်တင်ဟာစစ်မှန်တဲ့ခရိယံတော့ပြောလို့မရတော့အဲ့လိုမျိုးတကူကောင်းစိတ်ဆန်တာဘယ်သူတေတေငတေမိုင်းပြီးရောဆိုလိုချင်တာငါတယောက်တည်းကောင်းကင်သွားရင်ရပြီတခြားသူမသွားရင်လည်းမသွားနဲ့ကျွန်တော်ပြောမယ်အခုတတိယပါနော်တတိယပါစီတန်ရှင်တော်ဝိညာဉ်တော်တင့်ကိုအလင်းပေးပါစီ
ကိုမိတန်းစုထဲမှာမယုံကြည်သေးတဲ့သူရှင်ကိုအနီးဆုံးထဲမှာကိုအချစ်ဆုံးသူမယုံကြည်သေးတဲ့သူရှင်တခါအနည်းဆုံးပြောပါဗါတယ်လေတခါအနည်းဆုံးပြောပါမြောက်မြားဆိုတော့အဖြစ်ကျွန်တော်တို့ကကိုအနီးဆုံးနဲ့ကိုအနီးဆုံးလူတွေကိုလေးအေးဝင်ကလေးပြောပြဖို့အခက်ခဲဆုံးပဲပါကြောင့်လေအားနာလို့အဲ့လိုဘာသာရေးပြောလိုက်လို့ဗါလေသူကိုမုံမှာတအားကြောက်တယ်ကျွန်တော်ပြောမယ်ကျွန်တော်ပြောမယ်တင်တူကိုချစ်တယ်
lu le tui khoji. Tien di ke tien chinyah haare du pshete soe tien haa kaongkin lang o tuane. Ok no? Tien ye chayin kaongkin lang o yaw tuame. Kaongkin lang o tuane ye tien ke tien chinyah haa lu. Dabi me ke tien chen maya di de tien an ni zong lu. Tien mahi maa pshin pshin me. Tien yao cha pshin pshin me. Tien mi ta su te lu. Tien yao pshin me. Tien teng e chin pshin me. เตี้ยอกางซุงเนาะตะเงินชิ้นผิดกองผิดมั้ยไอ้ดิหลูดิไม่ยอมจีตีได้ตูดิอ่ะเปโอตั้วนี่เลยสรว่าเงยแล้งโหลั้นชอกตั้วนี่แหละเงยแล้งโหตั้วนี่เงยแล้งติ้นเตี้ยตาเนี่ยบาลุมะต้าดาเลยตะคาลောက်တော့ตาโกตายอ่ะมั้ยติ้นมะต้าเบ้เนี่ยเตี้ยจ่ายตรุเงยยောက်ตั้วได้คามาติ้นโกบาผิดเลยถ่าวละมงตีนี่มาฮ่าลุ่ยเย่ไล่ตากวางะไม่มาลุ่ยเย่ไล่ตากวางะยောက်จ่าลุ่ยเย่ไล่ตากวางะเยอะเผิมิลุ่ยเย่ไล่ตากวางะ
mama pure piao. Tingo taura na jidua lame. Ting any change I ne gong de umala. Ne gong mamo tingo ranga. Tajan no piome, a chain no maja di kema. Go a nika son no luo. A nez on the chain no pioba, ewingly no. A nez on the chain no pioba. Tingo ran pioima ho sakamyama, jow lushin. Dibale we sali the yue. We go weba. Ma we ven and malopane. Ewingly we sa piba. Now song team of your taboo in Siago Lapio. See video finally low tara shit and ali poo bime. Any video finally will tin my young ji did meet us and nez on the ka poo poo biba. Tin ta won jibi a lupu high. Hobby no? A lupio lalo ingli hoya mesuma to chulu reali ta you atat than long wara. Say atat than long wara kama. Ne yo pio nya yo pio ne yo pio nya yo pio sura myung ji did meet us in ya no line less a kamya nya a less a kamya chin as to say to lavili. ตาเจ้าจนเอาเปียวมั้ยเอวิงกลีขอได้คามาเลยสกาลงว่าไม่ยามมีบาซิเนี่ยถ้าก็เปียวมั้ยถ้าก็เปียวมั้ยเอวิงกลีขอชิงฮะจนเราตาวนผิดเตซุบิเมลูไทม์มาลุดเล็ดสวยยื้อเฉปั่นควินชิบาเลยตู้โกเอวิงกลีชิงๆเล็งๆตีเสยมาอเมเนี่ยสุตองไปผู้เวลุผู้ลุบาเลยอเมเนี่ยโมลินาเนี่ยตู้ไม่ยอมไม่ชินตึ๊ดๆๆๆๆๆๆอะไรမျိုးตั้วปูซาเนี่ยเสียไม่รู้บ่าว อะโลปูซาเนี่ยจาไลสกาญามาบ่สกาญาพี่รู้ရှင်မျက်နှာหนีไลหน้าหนีไลเนี่ยเอาลงมาဖြစ်เลยเอ็งกลีขอได้มาเย็นပဲဖြစ်နေတာဒါဆိုလို့ရှင်ဖျားလဲနှစ်တက်มาမဟုတ်တကယ်လို့ခရိယန်တွေကယံဖြစ်ပြီးမှနိုင်အောင်ငင်းခုန်နေတယ်ဆိုရင်တင်တာငင်းခုန်တာနိုင်တာနိုင်တော့ကောင်းနိုင်တော့မယ်ဒါပေမဲ့ဝိညာဉ်တလုံးကိုတည်ဆုံးရှုံးရလိမ့်မယ်ဆရာရေးမင်းကလေငင်းခုန်ချင်းတဲ့တခြားသူတွေကိုငင်းနိုင်တော့မှ
ဒီလိုမျိုးရှုကိုလက်ခံသွားတယ်ဆိုတဲ့အကြောင်းတခါမှမကြသေးဘူးဘာကြောင့်လဲဒီလားအေးဝင်ကလေးခေါ်တာကျွန်တော်တို့တော်လို့တက်လို့တဖက်သားပြောင်းလဲလာတာမဟုတ်ဘူးလေထက်ကပြောမယ်နော်အေးဝင်ကလေးပြောတယ်ဆိုတာကျွန်တော်တို့တော်လို့တက်လို့တဖက်သားပြောင်းလဲလာတာလုံးဝလုံးဝမဟုတ်ဘူးဝိညာဉ်တော်တန်ရှင်တော်ဝိညာဉ်တော်ကကျွန်တော်တို့ပြောကြားခြင်းအပြင်သူ့ကိုနှလုံးသားကိုဖွင့်ပေးတယ်သူ့ကိုနားလဲစေရ
ကျွန်တော်ပြောပြီးမှတန့်ရှင်းတော်ဝိညာဉ်တော်သူ့နှလုံးသားကိုဖွင့်ပေးပါလေဒါကြောင့်ဆရာယေမင်းကအကြံပေးချင်တာကအနည်းဆုံးတစ်ခါတစ်ခါပြောကိုပြောပါပြောပြီးတာနဲ့အမြဲတမ်းတော့ပြောကြမလို့ဆုတောင်းပေးပါဆုတောင်းပေးပါပုံသက်တည်ကောင်းပြပါနော်မိသားစုထဲမှာဆိုပုံသက်တည်ကောင်းပြပါမဟုတ်လို့ရှိရင်ကျွန်တော်တို့ကယေရှုကောင်းတဲ့ကောင်းတဲ့လို့ပဲပြောနေတာကျွန်တော်တို့မကောင်းဘူးဆိုသူတို့တက်လို့ရုံပါမ
ောက်ဟာအင်းဝင်ကလေးမှာပါဝင်တဲ့သူဖြစ်တယ်လို့ကျွန်တော်ပြောပြချင်တယ်။တချို့ကပြောပါဆရာအချိန်မရှိဘူးအချိန်မရှိဘူး။ကျွန်တော်ပြောမယ်အင်းဝင်ကလေးခေါ်တဲ့ဟာကအချိန်ရှိမှခေါ်ရမှာလား။အချိန်ရှိသည်ဖြစ်ပါစေမရှိသည်ဖြစ်ပါစေခေါ်ပြောတော့ကျန်းစာထဲမှာမပေါ်ပြဘူးလား။ပေါ်ပြထားတယ်လေကျန်းစာတစ်ချက်မှဘလို့ပေါ်ပြလဲဆိုရင်အင်းဝင်လေးကိုခေါ်တဲ့အခါမှာတည်င်းကောင်းကိုခေါ်တဲ့အခါမှာအချိန်ရှိသည်ဖြစ်ပါစေမရှိသည်ဖြစ်ပါစေပြောပါတဲ့ပြောပါပြောပါ။ဒါကြောင့်အင်းဝင်ကလေးဆိုတာတည်င်းကောင်းဆိုတာအချိန်ရှိမှပဲလောက်ရတဲ့အရာမဟုတ်ပါဘူး။အချိန်ရှိရှိမရှိရှိပါဝင်လို့ရနေတဲ့အရာပါဝင်တင့်တဲ့အရာကျွန်တော်တို့ခရိယန်တိုင်းခရိယန်တိုင်းခရိယန်တိုင်းလောက်ကိုလောက်ရမယ်ဖျားပေးတဲ့မဟာစီစားချက်မဟာတာဝန်ကြီးဖြစ်ပါတယ်။ဘာကြောင့်မဟာလို့ပြောရလဲဆိုတော့ဒီတာဝန်ကကြီးမားတဲ့တာဝန်ဖြစ်လို့မဟာလို့ပြောတာ
ဟုတ်ပြီနော်နားလေပါစေနောက်ဆုံးကုန်ကုန်ပြောမယ်တင်ကိုယ်တိုင်ကအလုပ်ထဲမှာတို့မို့တခြားနေရာမှာဆိုရင်တော့မှနောက်ဆုံးငွေကြေးအဖြစ်တင်ထောက်ပံ့လို့ရတယ်ဆိုတာပြောကြချင်တယ်အဲ့လိုပြောလိုက်လို့ဆရာရဲမင်းကိုပဲလာထောက်ပံ့ပါလို့ပြောတာမဟုတ်ဘူးနော်တင်ကြည့်ပါဘုရားသခင်တင့်ကိုပေးထားတဲ့ဉာဏ်ပညာနဲ့ဘယ်နေရာမှာပါဝင်ရမလဲပါဝင်ပါအနည်းနဲ့အများပါကိုပါဝင်ပါအဲ့ဒါမှသာလင်တင်ဒီစစ်မှန်တဲ့ခရိယံတယောက်တင့်တာဝန်ကိုတင်မမေ့ပဲလုပ်နေခြင်းဖြစ်တက်ရောက်မှာဖြစ်ပါတယ်နားလေပါစေတန်ရှင်တော်ဝိညာဉ်တော်အလင်းပေးပါစေဏိကုံချုပ်ရအောင်နော်ဏိကုံချုပ်ရအောင်ဒီကနေ့ကျွန်တော်တို့ပြောသွားတဲ့ခေါင်းစဉ်လေးကစစ်မှန်တဲ့ခရိယံဖြစ်ခြင်းတက်တဲ့အပိုင်းလေးကိုပြောသွားတယ်နော်ယုံကြည်သူစစ်ခြင်းတက်တဲ့အပိုင်းလေးစကားတခွန်းကိုပဲပြောသွားတယ်အဲ့ဒါပါလဲဆိုတော့ဖတ်ကပြောမယ်နော်နားလည်အောင်စစ်မှန်တဲ့ယုံကြည်သူခရိယံတယောက်ဟာတဲ့သူ့အသက်တာမှာဧဝံဂေလိကိုပါဝင်ဟောကြားတဲ့သူဖြစ်တယ်သူကိုယ်တိုင်မဟောကြားနိုင်ခဲ့ရင်တောင်မှတထောင်တနေရာကနေနော်ထောက်ပံ့နေတဲ့သူဖြစ်ကိုဖြစ်တယ်ဒါမှသာလဲစစ်မှန်တဲ့ခရိယံဖြစ်တယ်ဧဝံဂေလိကိုလုံးဝလုံးဝစိတ်မဝင်စားဘဲနဲ့ဧဝံဂေလိအမှုတော်မြတ်မှာလဲထောက်ပံ့ခြင်းမရှိတဲ့သူဟာတဲ့စစ်မှန်တဲ့ခရိယံတော့မဖြစ်နိုင်ဘူးဒါကိုတတိပေးသွားတယ်ဒါကြောင့်အခုနားထောင်တဲ့သူတွေအားလုံးဧဝံဂေလိအမှုတော်မြတ်မှာပါဝင်ကြပါလို့နိုးစော်တိုက်တွန်းရင်းနဲ့ဒီကနေ့နှုတ်ကပတ်တော်ကိုဒီမှာပဲဏိကုံချုပ်လိုက်ပါတယ်။နားမလဲတာရှိရင်ဆုတောင်းခံစရာရှိရင်ဆရာကိုဆက်သွယ်ပါ။နှုတ်ကပတ်တော်ကိုတော့ဒီမှာပဲယက်နာခွင့်ပြုပါ။အားလုံးကိုဖျားရှင်တားရွေးကောင်းကြီးပေးပါစေတော့။အာမင်။